Balkan data nangam ni rega EU Europa tamaga phwe win phit de Bulgaria nangam ha thu ja de tamai ne yin chin mu ri su zi ni de nya phit par de nangam anaw phat ma ti shi de Sofia myo raw ma so yin Roma khe Sheha amwe a nit twi Sheha Greek ne Ottoman Empire lat thak ga lat ya ri da ma ga Russia ne Soviet pi taung su ye yin chin mu lat ya ri go de su de zi de myin ya nai ma de Sophia မျိုးကရှေးအကြဆုံးအဆောက်အဦဖြစ်တဲ့ Saint George ဘုရားရှိခိုးကျောင်းဆိုရင်ရောမ Byzantine ခေတ်400စုလောက်ထဲကတည်ဆောက်ထားတာဖြစ်ပါတယ်။အဝိုင်းပုံအဆောက်အဦထဲမှာ10ရာစု17ရာစုနဲ့73ရာစုလက်ရာနယံဆေးရည်တွေကိုဒီကနေ့အထိမြင်တွေ့ရပါတယ်။ Ottoman Empire လက်အောက်14ရာစုမှာ Sophia မျိုးကြားရောက်ခဲ့ပြီးတဲ့နောက်ပိုင်းမှာဘုရားရှိခိုးကျောင်းကိုဗလီအဖြစ်အသုံးပြုခဲ့ကြတာ Russia တပ်တွေကြောင့် Ottoman Empire လက်ကလွတ်မြောက်ခဲ့တဲ့19ရာစုနှောင်းပိုင်းလောက်အထိဖြစ်ပါတယ်။အဲ့ဒီနောက်ပိုင်းမှာတော့ခရီးယံဖျားရှိခိုးကြောင်းအဖြစ်ပြန်လည်အသုံးပြုခဲ့ကြပြီမဲ့အော်တိုမန်လက်ထက်နဲ့အလဲခိလက်ရာအဖြစ်အစဉ်တွေလည်းအခုချိန်ထိရှိနေပါသေးတယ်။အခုလိုဆိုဖီယာမြို့ကိုအုပ်ချုပ်ခဲ့သူအဆက်ဆက်လက်ထက်ကအမှုပညာလက်ရာတွေအပြည့်အစင်တွေကဒီမြို့ရဲ့ထူးခြားမှုဖြစ်တာမို့နိုင်ငံတကာကကမ္ဘာလှည့်ခီးတယ်တွေစိတ်ဝင်စားကြတာဖြစ်တယ်လို့အဲလန်ညွန်တွေကပြောပါတယ်။ Poi lo pitno so Sofia ci ti ha combinazione di molti diversi stili e epoche e Sofia မြို့ရဲ့ထူးခြားချက်ကခေတ်အစုံကမတူတဲ့လက်ရာမျိုးစုံတနေရာထဲမှာစုနေတာဖြစ်ပါတယ်အထူးသဖြင့်မြို့ဟောင်းနေရာမှာနေနိုင်ပါတယ်ကျွန်တော်တို့အခုရောက်နေတဲ့နားကဒေါ်လာရက်စကွဲနေရာမှာဆိုရင်ဗလီရှိတဲ့ကက်သလစ်ဘာသာဝင်ရဲ့ကက်သီဒရယ်ဘုရားရှိခိုးကျောင်းရှိတယ်အော်တိုဒေါ့စ်ဘုရားရှိခိုးကျောင်းရှိတယ်ဂျူးဘာသာဝင်တွေဘာသာရေးဝတ်ပြုတဲ့နေရာရှိပါတယ်အဲ့လိုတနေရာထဲမှာဘာသာမျိုးစုံဝတ်ပြုနေရာတွေစုနေတာကိုကဘာလက်ခီးသွားတဲ့တိတ်စိတ်ဝင်စားကြပါတယ်ကျွန်တော်တို့မြို့ရဲ့ထူးခြားမှုကသူတို့အတွက်တိတ်အံ့ဩစိတ်ဝင်စားစရာဖြစ်နေပါတယ်။အရေးဆိုဗီယက်ပြည်ထောင်စုကြီးမပြိုကွဲခင်တုန်းကအနီးကမဟာမိတ်နိုင်ငံတစ်ခုဖြစ်ခဲ့တဲ့ဘူလ်ဂေးရီးယားနိုင်ငံဟာကွန်မြူနစ်အစိုးရအုပ်ချုပ်မှုအောက်မှာ1989ခုနှစ်အထိရှိခဲ့တာပါ။အဲဒီနောက်မှာဆိုရှယ်လစ်အစိုးရအုပ်ချုပ်ခဲ့ပြီးတော့1993ခုနှစ်မှာတော့ EU ဥရောပတမန်ကရဲဝင်နိုင်ဖို့အတွက်ဒီမိုကရေစီနီးလမ်းကျအပြောင်းလဲတွေကိုစတင်လုပ်ခဲ့တာဖြစ်ပါတယ်။2008ခုနှစ်ထဲက EU နိုင်ငံတစ်ခုဖြစ်နေတဲ့ Bulgaria နိုင်ငံရဲ့သမိုင်းနဲ့ယဉ်ကျေးမှုအစဉ်အလာတွေကထီကိုအလဲလာသူတွေအတွက်လေးလာစရာတွေဖြစ်နေပါတယ် Here is the Balkans but also it's very European and so I feel like Balkan ဒေသနိုင်ငံဆိုပေမဲ့ဥရောပသိမ့်ဆန်ပါတယ်ယဉ်ကျေးမှုနှစ်ခုလုံးရောနေတာကျွန်မအတွက်သိပ်ပြီးတော့စိတ်ဝင်စားဖို့ကောင်းပါတယ်တောင်တန်းတွေပတ်လည်ဝိုင်းနေတဲ့ဆိုဖီယာမြို့တော်မှာရှေးဟောင်းလက်ရအဆောက်အဦတွေအပြင်စောင်းရာသီနှင်းလျှောစီးနိုင်တဲ့တောင်ဆောင်တွေပင်လယ်ကမ်းခြေတွေပန်းဥယျာဉ်တွေခေတ်မီစားတောက်ဆိုင်တွေအရက်ဘားတွေနဲ့တွာလာလက်ပတ်စရာနေရာတွေလည်းရှိပါတယ် It's super beautiful. It's super beautiful. Nothing that I can တကယ်ကိုလှပတဲ့နိုင်ငံဖြစ်ပါတယ်ဒီနိုင်ငံနဲ့ပတ်သက်လို့ကျွန်တော်အနေနဲ့ပိုမပြောသလို short ပြောလို့လည်းမရပါဘူးကျွန်တော်ကတော့ဒီကိုလာလဲရတာတိတ်ကိုသဘောကျပါတယ်ဘောကန်ဒေသနိုင်ငံတစ်ခုဖြစ်တဲ့ဘူလ်ဂေးရီးယားနိုင်ငံစီကိုအခုနောက်ပိုင်းနိုင်ငံဆောင်ကခီးသွွားဧည့်သည်တွေအလားများနေတဲ့အတွက်အဲလန်ညွန်တွေအလုံများနေပါတယ်ဆစ်တူတကာ разбира се особено когато вземем предвид настъпването на Найнето ме мя ньо ри га ни Софія ньо ти зе та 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 ла не ла ле най не лин хи зе ри 2018 ку не ма са пи пи свой ла жа гре га хи тоа лун гэ ту тэт ла ра ба аку со хи тоа ээ ре ти та та мя ла ра гу чно ро та ди та ми ба ре ဘူလ်ဂေးရီးယားနိုင်ငံကိုအဓိကလာလည်နေကြတာကဗြိတိန်၊ဂျာမနီ၊ချက်သမရနိုင်ငံ၊ပိုလန်နဲ့ရိုမေးနီးယားနိုင်ငံတို့ကခီးသွွားဧည့်သည်တွေဖြစ်တယ်လို့ပြောပါရယ်။ကိုဗစ်ကရောဂါမဖြစ်ခင်2019ခုနှစ်ကထက်ဧည့်သည်85ရာခိုင်နှုန်းပိုများလာမယ်လို့ကမ္ဘာခီးသွွားနဲ့ခီးသွွားလုပ်ငန်းကောင်စီကခန့်မှန်းထားပါရယ်။ Se snek de може да достигне 30 милиони не премена тре тут това което Bulgaria ကိုလာလေတဲ့ဧည့်သည်အရေးအတွက်နဲ့ဧည့်သည်တန်း30လောက်လာနေတဲ့ဂရိနိုင်ငံကိုရှင်ပြောရမယ်ဆိုရင်3ပုံ2ပုံရှိပါတယ်ကမ္ဘာလဲခီးတယ်ရေဂျာအင်မတန်ရေပန်းစားတဲ့ဂရိနိုင်ငံနဲ့ကျွန်တော်တို့နိုင်ငံလေးဆိုတာဘလို့မတော်ရှင်လို့မရပါဘူးဒါတောင်ခီးသွွားအရေးအတွက်က3ပုံ2ပုံလောက်ပဲကွာတယ်ဆိုတော့တိတ်မဆိုးလာပါဘူးဒီထက်ပိုလာကြရင်တော့ပိုကောင်းတာပေါ့ဗျာနိုင်ငံတကာဧည့်သည်တွေများလာတာကြောင့်ဒေသခံတွေအတွက်အလုတ်အကိုင်အခွင့်အလမ်းတွေပိုများလာမယ်လို့မျှော်လင့်နေကြပါတယ်။ဘာသာယဉ်ကျေးမှုအမွေအနှစ်တွေထူးထူးခြားခြားရှိနေတဲ့ဆိုဖီယာမြို့တော်ကိုလာလေသူတွေအနေနဲ့စိတ်ချလက်ချလဲပတ်နိုင်တာကလည်းအားသာချက်တစ်ခုဖြစ်တယ်လို့မြို့ကန်တွေကအမှတ်ယူထားကြပါတယ်။ Isquicito do Bruno Marini. Tu che mo se da
ဘူလ်ဂေးရီးယားကိုပထမဆုံးရောက်လာပြီးမြင်ရတွေ့ရတာတွေအပေါ်အံ့ဩသွားစေတာကဒီနိုင်ငံရဲ့ထူးခြားမှုဖြစ်ပါတယ်။အဲ့ဒီထူးခြားမှုကြောင့်ပဲခီးသွွားလုပ်ငန်းတိုးတက်နေတယ်လို့ပြောရမှာပါ။ဆိုဖီယာမြို့တော်နဲ့တခြားဥရောပမြို့ကြီးတွေနဲ့ကွာခြားတာကဒီမှာလမ်းပေါ်မှာတွေ့နေရသူအများစုကမြို့ကန်တွေဖြစ်ပါတယ်။နိုင်ငံပေါင်းစုံကဧည့်သည်တွေမဟုတ်ပါဘူး။ဖော်လဲဖော်ရကြပါတယ်။ပန်းချန်နဲ့သွားရင်တော့ကိုယ့်ကိုစကားပြောအဖော်လုပ်ပေးမဲ့သူလွယ်လွယ်လေးရနိုင်ပါတယ်။ဒီမြို့မှာညနေဘက်အေးဆေးဆေးပန်းချန်နဲ့ထိုင်ရှုခင်းအလှချရင်အနားယူမယ်ဆိုရင်2လီတာဇန့်ဘီယာဒဗလင်းမှဒေါ်လာတော့မကျပါဘူး။ပျော်ပျော်ရွှင်ရွှင်နဲ့ဘဝကိုဖြတ်သန်းနိုင်တဲ့နိုင်ငံဖြစ်ပါတယ်။ EU ဥရောပသမဂ္ဂနိုင်ငံတစ်ခုဖြစ်ပေမဲ့ဘောကန်ဒေသတွေမှာရှိနေတဲ့ထူးခြားမှုအပြင်သမိုင်းဘာသာယဉ်ကျေးမှုတွေအရတခြား EU နိုင်ငံတွေနဲ့မတူတဲ့ဘူလ်ဂေးရီးယားနိုင်ငံစီကိုလာရောက်လည်ပတ်ကြတဲ့နိုင်ငံတကာဧည့်သည်တွေအခုနှစ်ပိုင်းတွင်မှပိုပြီးတော့များလာနေပါတယ်။ရှေးဟောင်းလက်ရာအမွေအနှစ်တွေသာမက21ရာစုခင်မီမျိုးတော်တွေမှတွေ့ရတဲ့မျိုးပြအပြင်ဆင်တွေနဲ့အဆောက်အဦတစ်တွေရှိတဲ့ဆိုဖီယာမျိုးတော်ကတော့အေးအေးဆေးဆေးအနားယူလေးလာအပန်းဖြေခြင်းနဲ့ကမ္ဘာနိုင်ငံဆောင်ကဧည့်သည်တွေကိုဖိတ်ခေါ်နေပါတယ်ရှင်။ကျွန်မဆူမြတ်မော်ပါ။